mengelap kamera, pasien tensan ini editorial dok edita segawe untuk salib balik. Jadi pada nalu suini me cawanya arok macam ini apa ini India nengah, nama peten bumbu tempo mu kandalai balik dia bawa mata mau mian atau leh demari ni jenaru dia terhalai peten mewah no jenaru pesi dine jaket lo yang meri leh demar jamare jenaru suara di sayuri wenji arok di kisah oh yang mungkin dia tu dah mula suara ni bicara ni bila lolozema wenya wayu pita mewono, elane padalo suni maba, dane padalo piko dararo sehat mandane sehat ziyad dulu cipar sehari, aku tidak time mewono, India ro sabro pilih dia jodih ala pilih lara mewono, elo cini ma lathe masih dah nautu ma perio, pita ni cino cene tongle dengan si mabo, adau cino lolozema pide, nau zigo ala di peria jitu ini no, India zigo aku betulare. Nah, pemabian pogo ye saya agak nolong sih dia hawa. No, alah, lepas itu suara cawan saunya bela, kena wenwe bela, wenlah masih dia. Alah, ni pada lu saya lepas itu suara tongbian buho. Nanti kuar di lu pade kisah poma, pahamnya tayar mulai sih mula. No, suara aku lu kanjut poma dia jece pade mula. Aikan ni saya bisa suara bila saja. Okay, suara ye sih dah ulo di zaman ni. Jono lu di down tu di KK pade ni ni dua jam mulu. Kunci je na, kau nari leteh ma, no, jono lo di peri paymi di leh dua jamu kunci je na, di lo senan eh, sampai deh lo nale wale. Dulu le, jono lo tiga siwai apa yang biasa solusi, no, siwai saya kisah di leh ma, cawin wai jene kisah di leh ma, soa buat datia ni ne, paten lah, ma paten lah. Jono tu le biasa malu wau, di mirengan. ชาวมาดองสันสุจีเนี่ยตอนดูเรื่องด้วยเลยค่ะมาตั้งแต่ที่นั่นเองกูตั้งแต่สิ่งนั้นเองเว็บบุ๊กสุดเลยตั้งสุจีที่คุปปาเดอร์จันทร์มันมีบาร์เลยดองสันสุจีอ่ะพี่เอาไปตัวบาร์บีอีด้วยอ่ะที่ก้าจ้าบาร์เดอร์ลูกพี่เอาตัวบาร์เลยอันนี้เราก็เลยจีเมสุลุชีเนี่ยใส่พี่เอวันนี้ทนายก็เป๋วเดบปัจเจอีมวยประมาณนั้นเอง อันนี้ด้วยเมียนเดนโบต้องเนี่ยมวยประมาณน่ะเพราะเราชีเลสุราจันทร์เราเสกมันได้ป่ะเนาะจันทร์เราก็เลยดีเต้ใจปัจเจกูจันทร์เราไม่ดีเลยด้วยจังมือที่เชียงมาเราไม่พิจารณาบุปผาเนาะตัวเราเลยโอ้คู่ดีเป๋วเวเมสุเรมบัวได้ดีสุดท้ายจันทร์เราวันนี้มาเป็นด้วยเลยลองสั่งสุจีเนี่ยที่เล่นด้วยเลยขมาพิจารณาบุปผาได้เนี่ย ลาบีโร่จันทร์รู้ปฏิบัติการตัวนี้มีอาสังนี่ตลาดครับตลาดเราเส้นทางจะพิมพ์ไปดูที่มาเลยเนาะจันทร์รู้ดีอีด้วยมันมีเรื่องด้วยจังมือรู้สิ่งก็เลยเชื่อมีอาบุอีก็เลยปลุกเสียงจันทร์รู้จะจุดเป้าหมายมุ่งหน้าเนี่ยด้วยจังมือรู้จันทร์รู้จะพิมพ์บีโร่เนาะเราไปชักไปขันอะไรด้วยจังบ้าในงานเปียในงานดูเรื่องบ่มีคนอะไรบ้างเนาะสุดรอดีโลพิเศษน่ากันรู้โอ เสียบุญอาเพียงเสียมาแต่ตายแต่เพียงก็มีดีไปมีกูสวัสดิ์เลยที่มาลาบีไปมีเนี่ยแม่เปรย์กูก็ปลุกพยัญชนะเลยปลุกพยัญชนะตัวเรามาเลยส่วนพิจารณาเรื่องสินะพี่มาโอเคครับเสียที่มองด้านนี้ดีกันหรอที่พิจารณาเยอะแล้วเราจะส่วนใหญ่จะเอาไว้ชาวยามูเนี่ยเราเยี่ยสิ่งตัวกูว่าหรอที่เปรย์ยี่ตัวเย่เราส่วนที่ตัวเราหน้าเรื่องอะไรปลุกมีเว้ยมาเลยเป็นน้ำมาทำมาเลยพิโรจน์เนี่ยปลุกพยัญชนะมาเลยวะเนาะจะอะไรอยู่เสียพิจารณาไปเล
ပြောတယ်ရေသွေးရတော့တော်တော်နိုင်တယ်ဘာတော်အိန္ဒိယဈေးကွက်တစ်ခုပဲရောက်လို့ရတယ်ပေါ့ဆရာကြီးရေရှိမှာရောကျွန်တော်တခြားဈေးကွက်ရှာမှာလားဒါမှမဟုတ်ဒီပဲရီရဲ့အရေသွေးကိုဘယ်လိုလုပ်မှာလဲအဲ့ဒါနဲ့ပတ်သက်လို့ဆရာဒီအားနဲ့ပတ်သက်လို့ဘာလုပ်တင်တယ်လို့ဆရာထင်တယ်ဆရာပြည့်စုံနေပြီပေါ့ဗျာကျွန်တော်တို့ပြင်ဆင်မှုပိုင်းပေါ့ဒီပဲဈေးကွက်ကဒါအိန္ဒိယကိုမိခိုနေရတယ
ောင်းပဲဖြစ်ဖြစ်သူ့ဟာသူကုံတွေကြောင်းပဲဖြစ်ဖြစ်ထဖြစ်ပြီဆိုတော့ねဒီမှာကျွန်တော်တို့ကအောက်ခြေကျွန်တော်တို့ရွာအထိကျွန်တော်တို့ကရောက်သွားတယ်ဆိုတဲ့အခါကျတော့ဓာတ်ကဟိုနှစ်တရာနေမှတခါဖြစ်တာလည်းမဟုတ်ဘူးဆိုတဲ့အခါကျတော့ကျွန်တော်တို့ဘက်မှာပြင်ဆင်မှုအားနေတယ်ပေါ့နော်အဲ့တော့ခုနဆရာတင်မောင်တန်းပြောတဲ့ဟာနဲ့ဆက်ဆက်ပြီးပြောရင်ကျွန်တော်တို့ကဈေးကွက်ကအရေးသွေးဝုံမှုတည်ပြီးတဲ့အခါကျပို့ရတဲ့အခါကျတော့အိန္ဒိယဈေးကွက်ကပဲယူသလိုဖြစ်နေတယ်အဲ့ခါကျတော့အရေးသွေးတက်အောင်ကျွန်တော်တို့လုပ်ဖို့လိုတယ်အဲ့တော့ဆရာတင်မောင်တန်းကခုနကလည်းပြောခဲ့တယ်ပေါ့နော်ဒီအစိုးရဒီဘဲတွေကိုဝယ်ပေးမယ်ဆိုတဲ့ budget အဲ့ budget ကိုသူကလည်းရှင်ပြောသွားတယ်ပေါ့အဲ့တော့ကျွန်တော်ကကျတော့လည်းဗာနဲ့ပြောချင်လဲဆိုတော့ဒီနိုင်ငံတွေမှာပညာရှင်တွေကတော့ပြောကြတယ်ကျွန်တော်တို့ဒီပြပပို့ကုန်လို့ဘာလို့ဝင်ငွေပေါ့နော်နိုင်ငံဝင်ငွေ budget ထဲကိုရောက်မဲ့
ပတ်စံရဲ့ကျွန်တော်တို့200ခိုင်နှုန်းလောက်ကိုတော့အဲ့ဒီစက်တာရဲ့ကျွန်တော်တို့သုတေသနဈေးမှာပြန်သုံးရတယ်ဆိုတော့ကျွန်တော်တို့ပြောကြရတယ်ပေါ့ဥပမာထားပါတော့ကျွန်တော်မြန်မာနိုင်ငံရဲ့ GDP ကိုဝင်ငွေကတထောင်ရှိတယ်တထောင်ရှိတယ်ဆိုရင်တကယ်လို့ပဲကစေပုံတဘုံဝင်ငွေရှိတယ်ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့က100ထည့်ဝင်တယ်ပဲကနေ100ရတယ်အဲ့ဒါဆိုရင်ကျွန်တော်တို့က2%ဆိုရင်ကျွန်တော်တို့ကဘာဖြစ်လဲဆိုရင် 2 ล็อกတော့ကျွန်တော်တို့က3ရအောင်အခုဆိုရင်ဒေါ်လာ1 ဘီလီယံမိုးဒါဘယ်ရောင်းဝယ်ရရတယ်ဆိုတစ်နှစ်ကိုဒေါ်လာ30,000,000လောက်တော့ကျွန်တော်ဘယ်နဲ့ပတ်သက်တဲ့သူ့ဒေသနာပေါ့နော်ဒါဘယ်ဘဲကိုဘယ်အချိန်မှာစရင်အထွက်ကောင်းမလဲဘယ်မျိုးစိတ်ကောင်းကောင်းရအောင်မြန်မာပြည်နဲ့လိုက်တဲ့ဘယ်မျိုးစိတ်ကိုရအောင်ဘယ်လိုလုပ်မလဲနောက်ပြီးတဲ့ခါကျတော့အိန္ဒိယဈေးကွက်ကဘယ်လိုအခြေအန
ဒီကြမရတော့မသိဘူးဒါပေမဲ့ကျွန်တော်စိတ်ထဲတော့လေအဲ့လောက်တော့လည်းမရှိဘူးလို့ထင်တယ်ဆိုတော့အဲ့ဒီဟာတွေကိုတော့ကျွန်တော်တို့ကကြိုပြီးတော့ပြေလည်အောင်ဖြေရှင်းထားဖို့လိုတယ်နောက်တစ်ခုတစ်ခုဖြစ်ပြီဆိုတော့လည်းကျွန်တော်တို့ကအိန္ဒိယဆိုရအောင်သွားပြီးတော့ပြောအမြန်မာဆိုရအောင်ပြောပြီးတော့အဲ့ဒါမျိုးတို့အမာဂျင်စီပေါ့အရေးပေါ်ကြီးပဲဖြစ်ဖြစ်သွားတယ်ဆိုတော့ဘာကိစ္စဖြစ်
ပြည်ထဲမှာသူတို့ပဲဆိုင်တောင်သူတွေကိုကာကွယ်တဲ့ဟာကိုမလုပ်ပေးဘူးလားပေါ့အဲ့ဒါနဲ့ပတ်သက်လို့ဆရာဆုံးမပြောသလိုရေရှည်ဒီတောင်သူတွေကိုတကယ်တမ်းမြို့ကောင်းမြို့သားနေဆုံးလို့မျိုးပို့ပြီးတော့နိုင်ငံတကာဈေးကွက်ရှာလို့ရမယ်ဟာလောက်တာမျိုးဒါမှမဟုတ်သူတို့ရဲ့ပြည်တွင်းဈေးကွက်ကိုပျံပြီးတော့ကာကွယ်မှုမလုပ်တင်ဘူးလားလို့ပြန်မိလားဆရာအဲ့ပုံမှာရောဆရာအနေနဲ့ဘယ်လိုအကြ
ဒီမှာဆိုကြည့်နေပြောသွားတဲ့အတိုင်းပါပဲခုနအရေးသွေးကိစ္စပဲပေါ့နော်ဒီမှာခုနကိုယ်စီရေသူကလည်းပြောတယ်သူတင်နာကိစ္စပေါ့နော်သူတင်နာဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းပါးပါး ဒီကိစ္စလေးနဲ့ပတ်သက်ပြီးကျွန်တော်Google ခောက်ကြည့်တယ်ဆိုလို့ရှိရင်ဘဲဟိုတူလောင်ဘူးဟာစူတိုင်းစာလိုအပ်တယ်စူတိုင်းစာ ကာကွယ်ထားတဲ့အလုပ်တွေပေါ့ဒါကိုစီရသူလည်းထောက်ပြသွားပြီပေါ့နော်ဒါမျိုးတွေကိုကျွန်တော်တို့လုပ်ဖို့လိုတယ်အဲ့ဒီလိုအရည်သွေးဆိုင်ရာကိစ္စတင်နေပတ်သက်ပြီးတော့ကိုစိုက်ပျိုးရေးဝန်ကြီးဌာနဟာဒေါ်လာဘီလီယံ100သုံးထားတာရှိပါသလားဆိုတော့မေးခွန်းကိုတောင်းသူတွေကမေးလာခဲ့ရင်ဘယ်လိုများဖြစ်မလဲကျွန်တော်တို့တော်တော်စိတ်ဝင်စားတယ်ဆိုတော့လည်းမျိုးလောလောဆယ်ကျွန်တော်တို့ကိုယ့် ဖိက်စ်မှာရှိတဲ့ရေချေတော့မရှိဘူးဆရာ။အဲ့ဒီလိုအခြေအနေမှာတခြားဆိုတော့ကတမန်ရဈေးကွက်ရှာတာတို့ဘာလို့ဒီတနေရာတော့မရဘူး။ကျွန်တော်တို့ပုံမှန်ပြရတော့တခြား ပေါ်တာထရိတ်တွေပေါ့ဗျာနယ်ဇက်လိုပါလိုက်ရှာမှာပေါ့အဲ့ဒါနဲ့ပတ်သက်လို့အစိုးရရောပုဂ္ဂလိကရောဘလို့မျိုးမျိုးပါဝင်အဖြစ်ရှာပြီးတော့ပေးတင်တယ်လောလောဆယ်လက်တလောဖြစ်ရှင်းတာတယ်ဆိုတော့ဒီတော့နောက်တစ်ခုရေးရှည်အတွက်လည်းဘလို့စီမံကိန်းကြတယ်လို့ဆရာဖြည့်ဆွတ်ဆွေးနွေးပေးပါဦးဗျာ ဒါကခုနကလို့ခွန်အားကြန့်ခိုင်မှုအားနဲ့လို့အရှံမောင်းဒါတွေလက်တန်ဆွမ်းမှုပေါ့နော်အဲ့ဒါမျိုးတွေအများကြီးပါတဲ့ခါကြတော့ဒီပဲစားတာကိုလည်းကျွန်တော်တို့ကဒါဒီဟိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်လို့ပုဂ္ဂိုလ်မျိုးပေါ့နော်လူတွေလေးစားတဲ့ပုဂ္ဂိုလ်မျိုးအားနေပြီးတော့မှတွန်းအားပေးပြီးတော့စားပြလိုက်တဲ့ဆိုရင်တော့ဒါကကျမကြီးလည်းကျွန်တော်တို့ကောင်းမယ်နောက်ပြီးတဲ့ခါကျပြည
ဒီတော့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 
no da jwe ne pa lo tu mya nai nga ma sa de pe de chano lo wa ta kha thap pi yo tu long ne twa jaw mula ma wo wa po de the ma da jwe ne pa ni de thap pi long ne twa jaw se pya de ne ta kha thap pi yo da jwe ne ya pa au ma a ra twa chano lo wa sa ja au ma la a ri twa sa bu ko chano lo wa lou yin ta ge ran ja do ko nya ta ba ma la chano lo chin wit ko chin thai kha pai ya pyo le ba so se pya de ne ka da tu we da ha le a mya yi pa ni bi le okay sia ko da sia lo pyo la so yin lo ta ge ran no dia failu chain mo sia ye tuti sadana lou de lou de pyo ja ba le pin ja chin tacho wa le pyo ja de ba so di india zei kwet ji ya le de ge production zei kwet ji ta ge ran chano lo twan chin ne pae taung tu le ko sanet ja sai pyo me so yin mwe thau la me so lo shin dia di zei kwet le shi de ko twa le kaung de mo failu chain mo sia ye ai thi ya lo sia a ye de ji ba mya lou po lou me sia na zon le ne phi so pyo bi ba a ye de ji ga do chano lo dong san su ji pyo de lo ba me a yi twei bai mo myin de mo ba ai thi twa pat san thong mo dilo zeikwet the ma win bi wen ni da myo de sa yi muwara a thi bet ko twa da po bi lo tin lein me lo chano tin ma le okay sia timothan no adika a yi twei bai ba ba no de ge pe ye de sia ho dia tu de tanai to lo pyo de value chain mo sia ye di ye a che kan ma le ma ho ku de ge ho ho phit nai ji si de zeikwet le si de pa mai ma le tan ne chi bi sai ja da ho dia a yi twa ko sia a yi de ji ba mya lo me tin ma le ma ti ko la chano ho ho pe ya lo di india ya to tat lo sa da mya lo tu a pe sa ja da ho a yi lo India တနိုင်ငံနဲ့လည်းမဟုတ်ဘူးဗျ။ဥပမာ Pakistan တို့ Bangladesh တို့ Singapore တို့မြန်မာမှာလည်း India ဟိုပါလေ။ကျွန်တော်မျိုးနွယ်တွေရှိတဲ့အခါကျတော့အဲ့ဒီနိုင်ငံတွေကိုကျွန်တော်တို့စဉ်းစားမယ်ဆိုရင်တော့ဒါအလွယ်တကူနဲ့ကျွန်တော်တို့ကဈေးွက်ရှိတယ်ပေါ့။နောက်တစ်ခုကတော့ခုနကလိုတခြားနိုင်ငံတွေမှာလည်းဒါ map ပေါ့နော်။ဒီဆရာပြောလို့ Google လေးနည်းနည်းခောက်ကြည့်ရင်ကိုကကျွန်တော်တို့နဲ့နှီးဆက်တဲ့နိုင်ငံတွေမှာကိုကပဲစားတော့မှုကမြင့်တယ်။ဥပမာ Thailand ဟာမျိုးပေါ့နော်။ကျွန်တော်တို့လည်းမြင့်တာသွားပြီးတွေ့ရ။အဲ့ခါကျတော့အဲ့ဒီနိုင်ငံတွေကိုကျွန်တော်ပြစ်မှတ်ထားအမယ်။နောက်ပြီးတော့ဒီနိုင်ငံသားမှာကျွန်တော်တို့ကအခုစီးပွားရေးတန်မှုတွေမြန်မာပြည်ကစထားနေပြီလို့ပြောတယ်။အဲ့ဒါဆိုရင်သူတို့ရဲ့ကျွန်တော်တို့အားကိုလည်းကျွန်တော်တို့ယူပြီးတော့မှဈေးကွက်ကကျွန်တော်တို့ပေါ်မှရမယ်ပေါ့နော်။နှုတ်မဟုတ်ဆိုရင်တော့ကျွန်တော်တို့ကတခုဆိုရင်ဒီအစိုးရကဲပါဆိုတဲ့ဟာမျိုးနဲ့ပဲပြန်လာနေတော့အစိုးရကလည်းတကယ်တမ်းတော့ခြေနဲ့အောင်သာလှုပ်ပေးတာပေါ့နော်။ဒါပေမဲ့တကယ်တမ်းကျတော့သူ့မှောင်ခွန်းလာလို့အားကိုတကယ်ရှိရလား။ဒီဘက်မှာတုံးလိုက်တဲ့အတွက်တခြားမှောင်ကျွန်တော်တို့ကထိခိုက်သွားလာပေါ့နော်။ပြည်နယ်ဝိရင်ဒီဝယ်တဲ့အခါမှာလည်းပြဿနာတွေရှိနိုင်တယ်။ဥပမာရန်လတ်တောင်မှဒါမျိုးလားမသိဘူး။ဒီစပားတွေပါရေးဆန်တွေပါရေးဝယ်တဲ့အခါကျတော့ပြဿနာတက်တယ်လို့ကြားရတော့ကျွန်တော်တို့စီမှာလည်းဒါမျိုးတွေကလောက်သွားတာမျိုးလည်းရှိကောင်းရှိနိုင်တယ်ပေါ့နော်။အဲ့ဒါလေးပါကျွန်တော်တို့ကတတိထားစေချင်ပါတယ်ဟုတ်။ဟုတ်ကဲ့ခင်ဗျာ။ဘဲတောင်တို့များလည်းဒီဘဲအချက်တည်းကအမြန်ဆုံးဖြည့်ဆင်းနိုင်ပါသေးလို့ဆန္ဒပြုရင်ဒီစကားဝိုင်းကိုဒီမှာပဲရနာပါတယ်။ဒီစီစဉ်ကိုကြည့်ကြည့်တဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။